ဆိုတော့ဘာဆိုင်တယ်လို့ပြောတယ်။နာလီလည်းပြောပြပါ။အဲဒီကကတော့လေကိုယ့်အကူမကြိုက်တာပါ။အဝိစာဝိလို့ရှင်မအစအိတ်စိတ်ဆယ်ဝိတယ်။အခုမအစမောလ်နဲ့မီဒီယမ်ဖြစ်သွားတယ်ဆိုတော့အဲ့ပုံမှာလည်းမအရန်ပြောတာလေ။ဘာလဲဆိုကိုယ့်အကူလေးကလေးတယောက်လိုပြန်ဖြစ်သွားတယ်။ဟာပေါ့ပေါ့ပါဖြစ်သွားတယ်။အရင်တော့ဆိုခကြီးသွားလေ။ချက်တော့ချထားလေ။လွေးပင်နဲ့မအရန်တော့ဘယ်နဲ့စီးရင်တိလား။
ခံနိုင်တော့အခုမှ infinity မှာသွားစော့တယ်အဲကိုပါတာကို internet ကနေလေအဲ့14မျိုး15မျိုးပေါ့နော် byte channel ကြီးတွေ weight အမြန်14ပေါင်15ပေါင်ကြာနေတယ်မှကြည့်တယ်ကြည့်ပြီးမှအစားအသောက်တွေရှောင်းတယ် gym တွေစော့တယ်မနက်ကောနေ့လေရောညနေရောစော့အရန်တော့ပင်မဲ့တယ်ဒါပေမဲ့အမရလက်က site တွေအကုန်လုံး chain သွားတယ်ဆိုတော့အဲ့ဒါအမအတွက်တကယ်ပီတိပဲစူးစမ်းရင်စူးစမ်းသလောက်ဖြစ်တယ်ဆိုတဲ့ဟာပေါ့နော်ရလက်ပေါ့စူးစမ်းရလေလေကိုလည်းဥလက်မာလေဟုတ်ကဲ့လက်ချောက်လိုက်တာလည်းရှိပါတယ်ဒီမှာချောက်အဓိကတော့လေအချို့ကကြတော့အလုပ်ကြောင့်ပေါ့နော်အချိန်မပေးနိုင်ဘူးလို့ပါလို့ပေါ့ excuse တွေရှိတယ်အမလည်းလေတနေ့ကို time table ဆွဲရင်အလုပ်78ခုရှိတယ်တမီးရှိတော့ပို့ဆိုးတယ်အပြိုလည်းမဟုတ်တော့လေဆိုတော့အားလုံးကိုမျှတအောင်လို့ဘာလို့ကလဲဆိုတော့ငါ45မိနစ်ရ45မိနစ်မှာတရားထိုင်မလားငါ၄ချိန်ရလုံးမလားဘိုက်၄ခုလောက်ရအောင်ရိုက်မယ်အဲအဲ့လိုမျိုးတွေအမအမြဲလုပ်တဲ့အခါကျတော့လူကလေအနာမပေးတော့စိတ်သက်ကြချိန်မရှိဘူးလုံးလေးဖြစ်ချိန်မရှိဘူးပင်မန်းချိန်မရှိတော့ဘူးပြီးရင်ညကျခရောကနေအိပ်ပျော်သွားတယ်ဆိုတော့ဒီအလုပ် routine ကြီးပေါ့နော်တနေ့တိုင်း routine ကြီးက78ခုရှိရင်78ခုကိုတစ်ခါတည်းအားရပါးရလုပ်ပလိုက်တော့နောက်နေ့အတွက်ကိုအမအချွင်းချံလုံးဝမထားရတော့လေအမြဲတမ်းစိတ်သစ်လူသစ်ဖြစ်နေတာပေါ့နော်အဲ့လိုမျိုးတော့ကောင်းတယ်အမကတော့၄ချိန်ကလေးဝါတာကြိုက်သွားတယ်အခုဆို addict down ဖြစ်နေ addicted ဖြစ်နေတယ်ချင်းစောရအောင်ဟုတ်တယ်အခုဆိုအမအရင်တော့ gym စောရတယ်အခုဆို raw စောရမယ်ပေါ့နော် raw ကပိုပင်မန်းတယ်အဲ့လို air con လည်းမရှိဘူးပြေးလိုက်မနာတန်းကို72ခုလောက်ကိုဒါတိုင်းလုပ်ရတာပေါ့နော်ဆိုအဲ့ဒီဟာပို့ပို့ပြီးတော့အစိတ်ဝင်စားလာကြ raw လည်းပြန်စောမယ် raw ကကျတော့ muscles အတွက်ပေါ့အချစ်ကစားတာပေါ့ဟုတ်ဘာလို့ကြောက်ရတော့ promotion နဲ့ fashion ပို့လို့ဝင်လို့ရပါလားဟုတ်တယ်ဟုတ်တယ်အရင်တော့ဆိုအဲ့လိုမျိုးအခုမပေါက်ချုပ်ပေးတဲ့ဟာဆိုရင် s medium large ပေါ့နော်၃ size ပေးတယ် s ကျတော့လေအမအခုထမင်းစားရတော့ပိုက်နည်းနည်းအောင်နေမဝိရဲဘူး medium လောက်ကြအတော်ပဲဆိုဟေးငါစိုက်တယ်ချိန်လာတော့ပျော်လိုက်တာပေါ့နော်မပောက်ကအိုးစိုက်တယ်ကုန်ချိန်ကုန်ပြီဆိုတော့အဲ့လို PT ပေါ့နော်ဆိုတော့ဟိုသူများကို PT ဖြစ်စေတာလေကိုယ့်ကိုပြောင်းလဲလိုက်တာကိုယ့်တော်လည်းကောင်းတယ်သူများတော်လည်းကောင်းတယ်ပေါ့နော်ဆိုတော့အမတော့အကောင်လုံး positive ပဲမြင်တော့တယ်အရင်တော့ negative တအားမြင်တယ်အာငါမလှဘူးငါပိန်ငါဘာဖြစ်တယ်ငါဝရတယ်ငါရုပ်ဆိုးလို့ငါ့ကိုထားခဲ့အဲ့လိုမျိုးအရန်တွေးအခုကျတော့အိုးလူတိုင်းမှာကိုယ့်လားကိုယ့်ဘဝကိုယ်စီရှိကြတယ်ကိုယ့်လက်ခံတဲ့လူပဲမှပေးဝင်တယ်အမသမီးတွေမှပြပြရွှင်နေတယ်အချိန်ပိုမှဟိုဘယ်လိုပြောမလဲကြံတဲ့အရာတွေဦးစားပေးတော့တာအဲ့လိုဖြစ်သွားအရင်နေလို့ကောင်းတယ်ဟုတ်ကဲ့ပါအဲ့ဆိုတော့နောက်ဆုံးခက်ခဲတဲ့တစ်ချင်းပေါ့အမခက်ရှိသွားတယ်ဟုတ်ကဲ့ဟုတ် single ပေါ့ဟုတ်တက်တက်တော်လေးလေးနေတဲ့ထိကြတယ်ဟုတ် online တော့မှလည်းအများသွားခွင့်ရှိရဟုတ်ကဲ့ဟုတ်ရှိတယ်ဟိုက်ပေးတဲ့ feedback အဓိကကတော့စာသားလေးရလေအဲ့ဒီအကိုကလေအမတည်းရတာတော့မဟုတ်ဘူးဒါပေမဲ့လေဟုတ်တယ် तू ကလေအမရဲ့ crazy ပေါ့နော်အမ fan ဒါပေမဲ့လေ तू ကဒီအနုပညာနဲ့အလှမ်းဝေးတယ်ပေါ့နော် gap ဖြစ်နေတဲ့ခါကျတော့တည်းရပဲဒါပေမဲ့ဒီလိုအနုပညာထဲမှာ win ဆန့်တဲ့လူမဟုတ်သေးဘူးမလုပ်ထားတဲ့ခါကျတော့တကယ်ချင်းတယောက်စီကနေတဆင့်ပေးရင်းနဲ့အမနားထောင်ပြီးကြိုက်လို့အဲ့ဒါပုံဖော်လိုက်တာဆိုတော့လေဟုတ်ပါရေးထားတာလားမှတ်ကြတယ်လို့ဟုတ်ပါသွေးတော့မမြင်လေတဝဲဝဲနဲ့ဟာဟုတ်တယ်အဲ့ဒါလေသူဆိုတော့အဲ့တမီးလေးကဟောနော်မန်နေဂျာအမပြောတဲ့အဲ့စတူဒီယိုကညီမလေးကအမဆိုမူတွေထဲအဲ့နေရာလေးကလေအတန်လေးကိုဘလိုလေးရှိုက်လိုက်လို့ရှင်ဘလိုလေးမူတွေအမလေးငါငိုတော့မယ်ငါငိုတော့မယ်ဆိုပြီးတော့လေဟုတ်တယ်ဟိုတော့ဟိုကွာလေဟုတ်ကဲ့ဟာအမကလေဘယ်လိုစဉ်းစားလဲဆိုတော့ကွာတွားချင်နေမှာတော့ပေးသွားတိလားကို့ကိုတန်ဖိုးမထားဘူးကို့ကိုမကြိုက်ဘူးကို့ကိုမချစ်ဘူးဆိုတဲ့နေရာမှာနေဖို့မစဉ်းစားနဲ့ကို့ကို welcome လုပ်တဲ့နေရာမှာလေဘာလို့မှလဲယူကြီးလိုပဲတိလားကို့ကိုမဖိတ်တဲ့နေရာတွားပြီးမတက်ရက်ပြတယ်လို့ပဲအဲ့တော့ကို့ဘဝမှာအချိန်နေအများကြီးမရှိဘူးလူဆိုတော့အသက်ဘယ်လောက်နေရမယ်ဆိုတာမသိဘူးလေ life is too short เนาะဆိုတော့ကို့ပြောတာကို့လုပ်မယ်เนาะပြီးတော့ကို့လုပ်တဲ့အရာဒီသူများအောင်မထိခိုက်ဘူးဆိုရင်let your freedom အမက freedom ပဲရမ်းကြိုက်တယ်အမခရီးတွေသွားတယ်ရေတွေကူးတယ်တောင်းတွေတက်တယ်အမဘာမှခရီးမဆိုင်ဘူးအမလုပ်စင်တာအမလုပ်တယ်သူများထိကြိုက်တာမဟုတ်လေဆိုတော့ကိုချစ်တဲ့လူတွေအချိန်ပေးတယ်ကိုမိဘတွေကိုချစ်တဲ့လူတွေအဲပြီးတော့တမီးလေးအဓိကအမခေါင်းထဲမှာမောက်ချစ်တဲ့လူတွေအတွက်ပဲမနေရထားတော့တယ်ဆိုတော့အမရမ်းပျော်တယ်တိုက်ခိုက်တဲ့လူဆိုတော့ခါကြာအော်တော့ငါတိုက်ခိုက်တာလားဘယ်တော့တိုက်ခိုက်တယ်လဲငါမသိဘူးကြံငါအတင်းပြောရကြံအော်ပြောပါစေ तू စိတ်ချမ်းသာမယ်ဆိုရင်ပြောခွင့်ပေးရမှာဘာဖြစ်ဆိုအမအဲ့ဒါယူထမ်းလာတာမှမဟုတ်တာဆိုပြောပါစေမစိုက်တဲ့လူလည်းမစိုက်ပိုင်ခွင့်ရှိတယ်ချစ်တဲ့လူလည်းချစ်ပိုင်ခွင့်ရှိတယ်အမတော့အဲ့လိုပဲလက်ခံကြောက်ရလဲတို့ဆိုကြတော့ဘောတောက်ကိုရမ်းချစ်တဲ့ခါမှာဘောတောက်စင်နေတဲ့ချစ်နေတဲ့ချီလာပြီးတော့မှာဘောတော့ဒီဟုတ်ကဲ့ဒါအရှိဘောဘောအော်ဒီကွာချင်လဲသွားခိုင်းမယ်လေဟာလုံးလဲပြင်မန်းလားအဲအဲ့ဒါလေးကိုဒုက္ခကိုရှာသလိုပဲအဆူတစ်ခုကိုစုတ်ထားသလိုပဲအမပြောတာသွားချင်တဲ့လူကိုတွန်းထွက်နေလှုပ်ပေးလိုက်ပါထွက်သွားပြီးတဲ့ခါကျရင်ကိုတန်ဖိုးပြန်တိလာလိမ့်မယ်ဒီကလေးတန်ဖိုးမတိဘဲနဲ့ तू ဟာဒီသွားတဲ့ဘောကပြောတယ်ဆိုရင်လဲအော်ငါကြောင့် तू အချုံအောင်ကြခဲ့ပါသလား तू အခုလွတ်လပ်သွားပြီဆိုကုသိုလ်ရပါတယ်တိလာအမကကုသိုလ်စိတ်လေး positive ပဲတွေးလိုက်တယ်ကို့မချစ်တဲ့လူများမှာတွေ့ကန့်နေနေရုပ်အိုတယ်ရုပ်ကြတယ်တိလာအဲ့ဒါကြောင့်အမမလုပ်ဘူးကို့ကိုပြင်မန်းစီပဲအရာတွေမလုပ်တော့ဘူးကောမောင်ပါရန်နေဟာချမ်းသာပြီးတော့ပါလမ်းဆန်းတာအားကြောင့်ဆက်ချမ်းသာအောင်ထားတယ်အဓိကကိုယ့်ကိုပဲကိုယ့်ကို motivate ပဲလုပ်တယ်အမလေငါသည် Mariah Carey မဟုတ်ဘူးငါသည် Beyonce မဟုတ်ဘူးငါသည်ဟိုမင်းသမီးမဟုတ်ဘူးဒါပေမဲ့ငါရဲ့အတိုင်းအတာငါရဲ့
ခန္ဓာကိုယ်နဲ့ structure နဲ့ငါ့ရဲ့ရုပ်နဲ့ငါဘယ်လိုလှအောင်ငါ့ကိုနေမလဲဆိုအမအကုတူယူတာမဟုတ်လေကိုယ့်ကိုလှအောင်လှုပ်တာဘသူမှမအပြစ်မှမရှိတာလူတိုင်းလှပိုင်ခွင့်ရှိတယ်ကလေးမျိုးတခုလှကိုအပြိုအကုန်လှပိုင်ခွင့်ရှိတယ်ကွာရုပ်စွာဆုံးအဖွားကြီးလည်းလှပိုင်ခွင့်ရှိတယ်ကျက်တည်ရှိတဲ့အလှပေါ့တိမလားလက်လက်ထပြီးရွာနေရလဲမဟုတ်ဘူးအမတို့ကလေဆိုတော့ကိုယ့်ရဲ့နေရာမှာကိုနေတဲ့အတွက်ကြောင့်အမတော့ကြိုက်တယ်လို့အမကိုဖောင်းထူလဲရတယ်ဆဲလဲရတယ်ပြောလဲရတယ်ဒါပေမဲ့အမဒီအမကိုအမပဲ motivate လုပ်တယ်အမကိုအမပဲမှန်ထဲမှာကြည့်ရအိုးငါဒီနေ့ဝါနေရအစီချမယ်မျက်လေချင်းသွားမယ်ကိုယ့်ကကိုယ်ကိုပဲဟိုtime table တွေဆွဲပြီးပျော်နေရလေဘသူ့အမမဟို effect ဖြစ်အောင်မလုပ်ဘူးပေါ့နော်အဲ့လိုမျိုးတွေပဲအမနေတယ်တခါလေကြာ motivate ပေးလိုက်တယ်ဟာတခါကြာအေးတင်သူစိတ်တက်ကြတယ်အာအမရဲ့တမီးဘွားဘာဖြစ်နေပြန်တမီးစိတ်တက်မကြနဲ့ဒီလိုဘဝမျိုးရဖို့ဆိုတာကလူတိုင်းမရကြဘူးအနုပညာဆိုတာကမျိုးရိုးဗီဇပါရမီခန္ဒီပါရမီအဲ့လိုမျိုးမရှိဘဲနဲ့လည်းမဖြစ်လာနိုင်ဘူးလောက်ချင်တဲ့လူတွေအများကြီးဒီလိုနေရရလာပြီဆိုကြတဲ့ကိုယ့်ကိုဟာငါဖျားပေးတာဖျားကိုကျေးဇူးတင်ရမယ်ဒီထက်ကောင်းအောင်လုပ်ကြမယ်သမီးလေးရလာပြီသားသမီးဆိုတာရေဒနာရေဒနာဘာလို့ပေးလဲလူတိုင်းမရဘူးအခုခင်မှာစေးတွေနဲ့တိမ့်သုံးလေးငါးကပေးပြီးတော့ဖန်မြတရေသားတွေယူနေကြတာလေကိုမချစ်စရာကောင်းတဲ့သမီးလေးဖောင်ဖောင်ကွားကွားကိတ်ကိတ်ကလေးရထားတာဘာဖြစ်သွားစမ်းမှာ let it go အားလုံးကိုတမီးနဲ့ကိုနဲ့တွေ့ပဲအသက်ရှင်အမပြောတာကိုကိုလှအောင်လုပ်အဲ့ခါကျရင်ကိုကတမီးတွေဆန်ပြဖြစ်သွားတယ်ဆိုလို့ရှိရင်တမီးကကိုတဲ့အရေးကြီးဆုံးပုံကိုပဲကိုကိုအရေးကြီးတယ်လို့ VIP လို့သတ်မှတ်တဲ့လူချစ်တဲ့လူအတွက်ပဲအသက်ရှင်မှာအမပြောတာလေဘာကြောင့်စိတ်တက်ကြမှာလဲဟုတ်တယ်မလားသူများကထိခိုက်ဖို့အတွက်ငါဒီလိုလုပ်လိုက်မှငါစိတ်ချမ်းသာမယ်ဆိုရင်တော့ဒါကြီးကမကောင်းတဲ့ mindset ပေါ့နော်ဆိုတော့အဲ့ဒါကြောင့်လေစိတ်တက်ကြနေလူတွေ positive battery ပါကိုကိုပဲကြည်ပါသူများကဘတော်မှအားမကြပါနဲ့ကိုအားကြလို့လည်းကိုမဖြစ်လာဘူးကိုအားကြရလူလည်းတနည်းအားမှာတော့ရှိနေတာပဲဆိုတော့ကိုတီလည်းအမြင်နဲ့အနိုင်နဲ့မှမနေနိုင်ရပါဘူးဆိုတော့ထပါတော့အမနဲ့တရားနောက်တရားထိုင်နေရဆိုအရန်လာရဆိုအမချီးကျူးလိုက်တယ်အိုးသူရန်လာတာပဲဟဲ့မျိုးလုံးလေးကြည့်စမ်းနှစ်ခမ်းလေးလှလိုက်တာအမချီးကျူးလိုက်တယ်အဲ့လိုချီးကျူးလိုက်လို့လည်းအမဘာတွေဆောက်ရုပ်သွားလဲမမမဆောက်ရုပ်ဘူးဟုတ်တယ်မလားဒါပေမဲ့အဲ့လိုအကောင်းမြင်လိုက်တဲ့ positive mindset ဒီအမကိုအေးချမ်းသွားစေတယ်အမကိုကြည်လင်သွားစေတယ်သူလည်းပျော်သွားတယ်သူများကပျော်အောင်လုပ်ရတာတအားပျော်ဖို့ကောင်းတယ်လေဒါလည်းအလှူတစ်ခုပါပဲအဲ့လိုကောင်းတဲ့ mindset လေးထားလိုက်တဲ့အခါကျလူကနေလို့ပျော်တယ်အမကတော့အဲ့လိုပဲအားပေးချင်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့နောက်ဆုံးခန့်ချော်နဲ့ဖြစ်လာတဲ့ချင်းလေးအဲ game over ကတော့ဟိုပါတော့ဆရာစဝါရေးထားတာပါအမှန်လည်းပြောရင်ခန့်ရွှေရလည်းရွှေဝါလည်းအခုအမှုပြရလည်းပြန်ဝင်မယ်ပေါ့နော်သူလည်းအဲ့လိုမျိုးသမီးလေးတွေသားလေးတွေနဲ့အခုဘဝအတွက်ကိုစပြီးတော့ထူထောင်မယ်ဆိုတဲ့ခါကျတော့မအနေနဲ့တငယ်ချင်းတယောက်အနေနဲ့ဘလို့အားပေးလို့ရမလဲဘလို့ support လုပ်ပေးလို့ရမလဲမစဉ်းစားရတယ်ဒါပေမဲ့သူ့အမြဲအကြံပေးရနေ့အတန်အရန်ချိုရဲအေးတယ်အဲ့အတွက်ကြောင့်တချင်းလေးတွေဆိုရင်အဲ့ဒီဟိုအရင်တော့ပုံမြင်ရထားလေးလားအေးအေးတချင်းငယ်ချင်းပုံမြင်အေးအေးအဲ့ဒီတချင်းလေးလိုပဲနေရွေးတော့အမျိုးတွေကခစ်ဘက်ကို trend ကိုတိတ်မလိုက်နဲ့ကိုနဲ့လိုက်တဲ့ဟာမဟုတ်ဘဲနဲ့ trend ပြောင်းလိုက်လို့ရှင်ပြက်စီသွားတတ်တယ်ဒါပေမဲ့နေလို့ရှင်နေဆိုရင်တော့စလို့ညို့ငါအကြံပေးမယ်ဆိုပြီးနှစ်ယောက်သားအဲ့လိုမျိုးပေါ့နော်တယောက်နဲ့တယောက်ဖေးမှကူညီပြီးပဲသွားကြတာဆိုတော့ကုသိုလ်ရပါတယ်သူလည်းစိတ်ချမ်းသာသွားတယ်အခုစပြီးအနုပညာတွေစလုပ်လာပြီဆိုတော့အမအတွက်အမချစ်ရလူနောက်တယောက်ထပ်တိုးတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အမကတော့လေအမတတ်နိုင်သမျှပေါ့နော်ဟိုစိတ်ရချမ်းသာမရွေးဘူးရုပ်အမျက်အလက်မရွေးပါဘူးအားပေးစရာလိုအပ်ရင်အမအားပေးမယ်အမတည်တလောက်မှတ်တလောက်ပေါ့နော်အခုအားပေးကြရှိလဲအမဝေမြမယ်အမအဲ့လိုပဲ sharing caring မယ်အမလုပ်ပါတယ်သားသမီးမှမဟုတ်ဘူးသူများသားသမီးတွေကိုလည်းအမတတ်နိုင်တဲ့များတော့ဟိုအကောင်းဆုံးဖြစ်အောင်လို့အမြဲတမ်းအကြံဉာဏ်ပေးပါတယ်အခုလိုချစ်ပေးနေတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ် Thank you ပါ